လာပါရှင်ဂျေး channel ကနေပြန်လဲကြိုဆိုပါရစေဗီဒီယိုမတင်ဖြစ်တာရက်ကလေးကြာသွားတဲ့အတွက်တောင်းပန်ပါတယ်ရှင်ဒီခြုံပွားလေးကတော့မဟာဆန်းပြီးကြည်ရတာစက်တည်ရှိပြီးတော့ခြုံထားလိုက်လို့ရှိရင်လေယုံကြည်မှုအပြည့်ရှိပြီးစိတ်ကျေနပ်မှုပြည့်ပြည့်ဝဝနဲ့ကိုယုံကြည်မှုရှိနဲ့မဟာဆန်းတဲ့သူတယောက်လိုခံစားရစေပါတယ်ဒီခြုံပွားလေးထိုးနည်းကအရန်ကြီးမခက်ခဲပဲနဲ့ထိုးရတာအဆင်ပြေပါတယ်ဒီခြုံပွားလေးထိုးနည်းအဆင့်ကိုကြည့်ရအောင်ပါဒီမဟာဆန်နဲ့ခြုံပွားလေးကတစ်ထည်ကိုယုံမွေးချီဒီဘီနက်ဆိုတဲ့50 gram ပါတယ်ယုံမွေးချီလေးကို9လုံးကုန်ပါတယ်အဲ့တော့ကိုထိုးကျင်တဲ့အယောင်လေးကိုတော့တယောင်တည်းရအောင်တော့ဝယ်ထားမှာဖြစ်မယ်ဒီရောင်လေးကလည်းဒီလိုပဲသူကတော့ဒစိမ့်မတူပါဘူးကလအုပ်ပုံလေးနဲ့ယုံမွေးချီပါပဲခြီလုံးလေးကသေးပြီးတော့ quality နည်းနည်းညံ့ပါတယ်ဒီ business ဒစိမ့်ကတော့တင်းတင်းပြောင်ပြောင်လေးနဲ့ခြီ quality ပိုကောင်းပါတယ်ကိုကြိုက်နှစ်သက်တဲ့အယောင်ကိုတော့9လုံး50 gram 9လုံးတော့အစင်သင်ဝယ်ထားမှာအဆင်ပြေမယ်အဒီပွားလေးကထိုးရတာရိုးရှင်းပြီးတော့ကြတော့မဟာဆန်ပါတယ်ဒီချီလေးကတော့ဒစိမ့်တော့မပါဘူးဒါပေမဲ့သူ့ရဲ့ quality လေးကလည်းပြောင်ပြောင်လေးနဲ့ကောင်းပါတယ်သူ့ကိုတော့သူကလည်း50 gram ပါပဲဒါပေမဲ့သူကတော့6လုံးလောက်တော့အစင်သင့်လောက်ထားမှအဆင်ပြေမှာပါပါလေးကိုစပြီးတော့ထိုးတော့မယ်ဆိုလို့ရှိရင်အပင်စာနီးလေးအတိုင်းအပင်7 ml အကလေးနဲ့ဒီယုံမွေးလေးချီလေးကိုနှစ်ပင်ပူပြီးတော့ဒီမှာနှစ်ပင်ပူပြီးတော့အပင်စာနီးလေးအတိုင်းအပင်50စပြီးအောက်ထိုးတွေကြီးတလက်မရအောင်ထိုးမှာပါအောက်ထိုးတွေကြီးတလက်မရအောင်ထိုးမှာပါအဲ့တော့အပင်ရေ50စထားပါတယ်ဒါအပင်ရေ50ကိုတပေကွက်တီပါအပင်ရေ50ကို12လက်မကွက်တီအနံရပါမယ်ဒါနှစ်ပင်ဘူးလေးနဲ့7 ml နဲ့ယုံမွေးလေးနှစ်ပင်ပူပြီးတော့ကြတော့အပင်50စပြီးအောက်ထိုးတွေကြီးတစ်လက်မရအောင်ထိုးမှာပါအပင်50ကို12လက်မအနံရပါတယ်ပထမဦးဆုံးအပင်စာနီးလေးအတိုင်းအပင်50စပြီးတော့အောက်ထိုးလေးတွေကြီးတစ်လက်မရအောင်ထိုးလိုက်ပါမယ်ဒါအောက်ထိုးတွေကြီးထိုးထားတာပါအပင်50စတယ်အောက်ထိုးတွေကြီးတစ်လက်မရအောင်ထိုးလိုက်တယ်ထိုးပြီးပြီဆိုလို့ရှိရင်ကြည့်ရအောင်ပါပထမဦးဆုံးအနေနဲ့ထိုးပြီးပြီဆိုလို့ရှိရင်အစာဦးဆုံးအပင်လေးကိုအောက်ထိုး16ပင်ထိုးပါမယ်အောက်ထိုးတွေကြီး16ပင်ထိုးပါမယ်အခု3ပင်4ပင်5ပင်6ပင်9ပင်10ပင်9ပင်10ပင်11ပင်12ပင်13ပင်14ပင်15ပင်16ပင်ထိုးပါမယ်အပင်စာနီးလေးတိုင်းအပင်50စတယ်အောက်ထိုးတွေကြီးတစ်လက်မရအောင်ထိုးတယ်အခုအတန်းအောက်ထိုးတွေကြီးပထမဦးဆုံးအောက်ထိုးတွေကြီး16ပင်ထိုးလိုက်ပါတယ်16ပင်ထိုးပြီဆိုလို့ရှိရင်ကျိုးလေးကိုတင်းပြီးတော့အပေါ်ကို3ပင်ထိုးမှာပါကျိုးလေးကိုတင်လိုက်တယ်အပေါ်ကို3ပင်ထိုးမယ်အောက်ထိုး16ပင်ထိုးတယ်အပေါ်ကို3ပင်ထိုးပြီးရင်ကျိုးလေးကိုပြန်ချလိုက်မယ်ချလိုက်ပြီးရင်အပင်လေး3ပင်ကိုဖြုတ်လိုက်ပါမယ်3ပင်ကိုခဏဖြုတ်ပါမယ်3ပင်လေးမှာ3ပင်လေးကိုခဏဖြုတ်မယ်ပထမဦးဆုံးဖြုတ်တဲ့3ပင်ကိုအဲ့ရဲ့အောက်မှာထားမယ်ကိုယ့်ရဲ့ရှေ့မှာမဟုတ်ဘူးเนาะဒီမှာနောက်မှာအောက်မှာထားလိုက်မယ်3ပင်ကိုဖြုတ်လိုက်မယ်နောက်မှာထားလိုက်တယ်ထားပြီးတော့
3 ပင်အောက်ထိုးထိုးမယ်3ပင်လေးအောက်ထိုးထိုးမယ်3ပင်ထိုးပြီးပြီဒီမှာ3ပင်ထိုးပြီးပြီဆိုလို့ရှိရင်ဒီအောက်ကဖြုတ်ထားတဲ့3ပင်လေးကိုအက်ကလေးနဲ့ပြန်ကောက်မယ်3ပင်လေးကိုအက်ကလေးနဲ့ပြန်ကောက်မယ်ကောက်ပြီးခံမှာအဲ့ဒီ3ပင်ကိုထိုးပါမယ်ဒါကအစင်လေးကကျစ်ဆန်ပြီးအစင်လေးလုံးမလို့ပါကျစ်ဆန်ပြီးအစင်လေး6ပင်လုံးမလို့ပါ6ပင်ရှိသွားပြီပြီးတော့နောက်ထပ်3ပင်ထိုးပါမယ်အဲ့တော့စုစုပေါင်း6ပင်ရှိပါတယ်အောက်ထိုးကအဲ့ဒီအောက်ထိုး6ပင်ကကျစ်ဆန်ပြီးအစင်လေးဖော်မှာပါပြီးရင်ကျိုးလေးကိုအပေါ်ပြန်တင်လိုက်မယ်အပေါ်ကို3ပင်ထိုးမယ်ကျစ်ဆန်ပြီးလေးရဲ့တစ်ဖက်တစ်ချက်မှာအပေါ်ကို3ပင်စီချားပါမယ်ချားပြီးရင်ကျိုးလေးကိုပြန်ချမယ်အောက်ထိုး15ပင်ထိုးပါမယ်3ပင်4ပင်5ပင်6ပင်9ပင်10ပင်9ပင်10ပင်11ပင်12ပင်13ပင်အောက်ထိုးလေး14ပင်15ပင်ထိုးလိုက်ပါမယ်ထိုးပြီးရင်ဒီဘက်အနားလေးကိုအချွန်လေးလုပ်မှာပါအချွန်လေးလုပ်ချင်တဲ့အတွက်ကျိုးတင်လိုက်ပါမယ်15ပင်ထိုးတယ်ကျိုးတင်ပြီးရင်2ပင်ဘူးထိုးပါမယ်15ပင်ထိုးကျိုးတင်ပြီးရင်ဒီမှာ2ပင်ဘူးလေးထိုးမယ်2ပင်ဘူးထိုးပြီးရင်ကျိုးတင်မယ်ကျိုးတင်ပြီးရင်အောက်ထိုး1ပင်ထိုးမယ်အဖျားဆုံးပင်လေးကိုတော့အပေါ်ကိုထိုးပါမယ်အဖျားဆုံးကအပေါ်ရိုးလေးထိုးမှနှက်ခမ်းလေးကလှတာပါအဲ့လိုမျိုးလေးထိုးမယ်နောက်တစ်ဖက်ကိုရောက်သွားပြီဒီတစ်ဖက်ကမှတ်လှတဲ့ဘက်ပါဒီတစ်ဖက်ကမှတ်လှတဲ့ဘက်ပါဒီဘက်မှာတော့အဖျားဆုံးပင်လေးကအောက်ထိုးလေးနဲ့ချွတ်လိုက်မယ်အောက်ထိုးတွေကြီးပဲထိုးမယ်အောက်ထိုးတွေကြီးပဲထိုးမယ်ကျိုးတင်ခဲ့တဲ့နေရာတွေရောအားလုံးပဲအောက်ထိုးတွေကြီးပဲထိုးမယ်အောက်ထိုးတွေကြီးပဲထိုးပြီးတော့ကျစ်ဆန်ပြီးလုပ်ခဲ့တဲ့6ပင်လေးနေရာမှာတော့အပေါ်ရိုးထိုးရမှာကိုသတိထားပါအဲ့တော့စာရွက်ကလေးနဲ့ရေးမှတ်ထားတာအဆင်ပြေပါတယ်ထိုးရင်းနဲ့မှားနိုင်ခြေရှိလို့ရှိရင်ဘယ်နေရာလေးရောက်ပြီလဲဆိုပြီးတော့ခဲတံလေးနဲ့ချစ်ပြီးတော့မှတ်ထားပါဒီမှာကြည့်လိုက်မယ်ဆိုရင်ဒီမှာဘွီပုံလေးပါဒီနေရာလေးမှာဘွီပုံမဟုတ်သေးပါဘူးအဲ့ဘွီပုံမဟုတ်တဲ့နေရာလေးထိအောက်ထိုးပြီးတော့ဒီမှာဘွီပုံလေးရောက်သွားပြီတွေ့လားနော်ဘွီပုံလေး3ပင်ကအပေါ်ရိုးထိုးခဲ့တဲ့3ပင်မှာအဲ့ဒီဘွီပုံလေးဒီ3ပင်ပြီးသွားပြီဆိုလို့ရှိရင်ဒီနေရာလေးကအပေါ်ရိုး6ပင်ထိုးဖို့မမေ့ပါနဲ့ကျိုးလေးတင်လိုက်မယ်အပေါ်ရိုး6ပင်ထိုးရမယ်အဲ့ဒီအပေါ်ရိုး6ပင်ထိုးနေရင်တန်လန်းနဲ့ခုနကတော့ဒီမှာလိန်ခဲ့တဲ့3ပင်လေးနေရာမှာထိုးရတာခက်ကြက်ကြက်လေးဖြစ်နေလိမ့်မယ်ဒီမှာနော်လိန်ထားတာဖြစ်တဲ့အတွက်ဘယ်ညာပြောင်းထိုးထားတာဖြစ်တဲ့အတွက်ဒီ6ပင်လေးကိုထိုးတဲ့အခါမှာခက်ကြက်ကြက်ကလေးဖြစ်နေပါလိမ့်မယ်အဲ့ဒီနေရာလေး6ပင်ကတော့အားလုံးအပေါ်ကိုထိုးရပါမယ်ပြီးရင်ကျန်တာအားလုံးအဆုံးထိအောက်ထိုးပဲထိုးရမှာပါကဲဒီဘက်တစ်ဖက်ကိုပြန်ရောက်လာပါပြီစာရွက်ကလေးနဲ့ရေးမှတ်ထားပါကြည့်အောင်ဒီမှာလိန်လေးဖြစ်နေတဲ့နေရာလေးပါလာပါလိမ့်မယ်အဲ့ဒါလေးကကျစ်ဆန်ပြီးအစင်လေးဂျားညံမှာမလို့ပါကြည့်အောင်နော်အဲ့တော့ပထမဦးဆုံးအောက်ထိုးတွေကြီး16ပင်ထိုးမယ်
ဒီညာဘက်ချမ်းလေးကမပြောင်းလဲပါဘူးအောက်ထိုးတွေကြီး16ပင်ထိုးမယ်ပထမဦးဆုံးအောက်ထိုးတွေကြီး16ပင်ထိုးမယ်အောက်ထိုး16ပင်ထိုးပြီးရင်ကျိုးလေးကိုတင်မယ်အပေါ်ကို3ပင်ထိုးမယ်ဒီညာဘက်ချမ်းကပြောင်းလဲမှုမရှိဘူးအောက်ထိုး16ပင်အပေါ်ကို3ပင်လာပြီးဒီနားမှာကျစ်ဆန်ပြီးလှုပ်တဲ့နေရာလေးကိုရောက်သွားပြီခုနကတော့3ပင်ဖြုတ်ခဲ့တဲ့နေရာလေးကိုရောက်သွားပြီဒီတစ်ခါကျ3ပင်ကအစဆုံး3ပင်ကိုမဖြုတ်တော့ဘူးနောက်3ပင်ဖြစ်သွားပြီအစဆုံး3ပင်လေးကိုပုံမှန်အတိုင်းအောက်ထိုး3ပင်ထိုးလိုက်မယ်ထိုးပြီးပြီဆိုလို့ရှိရင်အဲ့ဒီရဲ့နောက်က3ပင်ကိုအခုဖြုတ်တော့မယ်ခုနကတော့ဖြုတ်တော့ကဒီလိုနောက်မှာထားတယ်အခုဖြုတ်တာကရှေ့မှာထားမယ်နော်အခုဖြုတ်တဲ့3ပင်ကကိုယ့်ရဲ့ရှေ့မှာထားမယ်ပထမဆုံးဖြုတ်တဲ့3ပင်ကနောက်မှာထားတယ်အခု3ပင်ကရှေ့မှာထားမယ်ထားပြီးကံမှာအောက်ထိုးနောက်ထပ်3ပင်ထိုးမယ်အောက်ထိုး3ပင်ထိုးမယ်ထိုးပြီးပြီဆိုကံမှာဒီဖြုတ်ထားတဲ့3ပင်ကိုပြန်ကောက်မယ်ပြန်ကောက်ပြီးကံမှာအဲ့3ပင်ကိုထိုးမယ်ဒါလေးကကျစ်ဆန်ပြီးအစဉ်ထိုးနည်းလေးပါအဲ့လိုပဲတလှည့်စီသွားမှာပါရှေ့3ပင်ကိုဖြုတ်ရင်ဒီမှာကျစ်ဆန်ပြီးလေးဖြစ်သွားပါမယ်ရှေ့3ပင်ကိုဖြုတ်ရင်နောက်ကိုပို့မယ်နောက်3ပင်ကိုဖြုတ်ရင်ရှေ့လေးကိုပို့ထားမယ်အပေါ်ရိုးလေး3ပင်အဲ့ဒီ9ပင်အောက်ထိုး9ပင်ပြီးရင်အပေါ်ရိုး3ပင်အပေါ်ရိုး3ပင်ပြီးတာနဲ့ခုနကတော့အောက်ထိုး15ပင်နော်အခုအောက်ထိုး16ပင်ပထမခေါက်တော့15ပင်နော်ခုအောက်ထိုး16ပင်ထိုးမယ်မှာကျစ်ဆန်မီလေးပြီးအပေါ်ရိုးလေး3ပင်အပေါ်ရိုး3ပင်လည်းပြီးရောအောက်ထိုးလေး16ပင်ထိုးရမယ်အောက်ထိုးက16ပင်ပြည့်တဲ့အခါမှာအပေါက်ကလေးနဲ့ကွက်တီဖြစ်နေလိမ့်မယ်အောက်ထိုး16ပင်ထိုးပြီးရင်ကျိုးတင်မယ်ကျိုးတင်ပြီးရင်2ပင်ဘူးထိုးမယ်ကျိုးတင်ပြီးရင်ဒီမှာ2ပင်ဘူးထိုးမယ်2ပင်ဘူးကျိုးတင်ပြီးရင်2ပင်ဘူးထိုးပြီးရင်လည်းကျိုးတင်မယ်ကျိုးတင်ပြီးရင်အောက်ထိုးတပင်ထိုးမယ်အဖျားဆုံးပင်ကိုကြတော့ပေါ်လို့ထိုးမယ်အဖျားဆုံးပင်လေးတွေကအပေါ်လို့အမြဲတမ်းထိုးမယ်အပေါ်လို့ထိုးမှနှက်ခမ်းလေးတွေလှမယ်ခုဒီမှာမလှတဲ့ဘက်ကိုရောက်သွားပြီမလှတဲ့ဘက်မှာခုနကတော့လိုပဲဒီကျစ်ဆန်မီလေးလှုပ်ထားတဲ့နေရာမှာအပေါ်လို့9ပင်ရလွယ်ပြီးကျန်တာအလုံးအောက်ထိုးတွေကြီးထိုးရပါမယ်ကဲအခုတတိယအခေါက်မှာတော့ကြည့်အောင်တတိယအခေါက်မှာပထမဦးဆုံးအစဆုံးကတော့အောက်ထိုး16ပင်မပြောင်းလဲဘူးเนาะတတိယအခေါက်မှာအောက်ထိုးလေး3 4 5 6 9 10 11 12 13 14 15 16ပင်အောက်ထိုးလေး16ပင်ပြီးရင်ကျိုးလေးကိုတင်အပေါ်ရိုး3ပင်ဒီညာဘက်ချမ်းအောက်ထိုး16ပင်အပေါ်ရိုး3ပင်အပေါ်ရိုး3ပင်ပြီးသွားပြီဆိုလို့ရှိရင်ခုနကတော့ကျစ်ဆန်ပြီးလှုပ်ခဲ့တဲ့နေရာလေးရောက်သွားပြီ
ပထမအခေါက်တုန်းကရှေ့သုံးပင်ကိုဖြုတ်တယ်နောက်ကိုပို့ပြီးခဏချန်ထားတယ်နော်ဒုတိယအခေါက်လည်းရောက်တော့အလဲသုံးပင်ကိုဖြုတ်တယ်ရှေ့ကိုပို့ပြီးတော့ချန်ထားတယ်ဒီမှာကျစ်ဆန်မီပုံလေးရှိလိမ့်မယ်ဒီအခေါက်မှာတော့အဲ့ဒီ6ပင်လုံးကိုဘာမှမဖြုတ်တော့ဘူးအောက်ထိုးတွေကြီး6ပင်လုံးထိုးမယ်6ပင်လုံးဘာမှမလုပ်တော့ဘူးအောက်ထိုးတွေကြီး6ပင်လုံးထိုးမယ်အခု3ကောင်းမြောက်မှာအောက်ထိုးတွေကြီး6ပင်လုံးပုံမှန်မယ် free 6ပင်လုံးထိုးလိုက်မယ်ထိုးပြီးဆိုရင်ကျိုးလေးကိုတင်မယ်အပေါ်ကို3ပင်ထိုးမယ်6ပင်လေးရဲ့တစ်ဖက်ချက်မှာအပေါ်ကို3ပင်စီချတယ်ပြီးရင်ကျိုးလေးကိုအောက်ပြန်ချမယ်အောက်ထိုးဒီတစ်ခေါက်မှာကျတော့ပထမတစ်ခေါက်က15ပင်ဒုတိယတစ်ခေါက်က16ပင်ဒီတစ်ခေါက်မှာအောက်ထိုး18ပင်ထိုးမယ်1 2 3 4 5 6 7 8 9 10 11 12 13 14 15 16 17 18 19 20 21 22 23 24 25 26 27 28 29 30 31 32 33 34 35 36 37 38 39 40 41 42 43 44 45 46 47 48 49 50 51 52 53 54 55 56 57 58 59 60 61 62 63 64 65 66 67 68 69 70 71 72 73 74 75 76 77 78 79 80 81 82 83 84 85 86 87 88 89 90 91 92 93 94 95 96 97 98 99 100 101 102 103 104 105 106 107 108 109 110 111 112 113 114 115 116 117 118 119 120 121 122 123 124 125 126 127 128 129 130 131 132 133 134 135 136 137 138 139 140 141 142 143 144 145 146 147 148 149 150 151 152 153 154 155 156 157 158 159 160 161
6ခွင်8 9 10 11 12 13 14 15 16 17 18 19 20 21 22 23 24 25 26 27 28 29 30 31 32 33 34 35 36 37 38 39 40 41 42 43 44 45 46 47 48 49 50 51 52 53 54 55 56 57 58 59 60 61 62 63 64 65 66 67 68 69 70 71 72 73 74 75 76 77 78 79 80 81 82 83 84 85 86 87 88 89 90 91 92 93 94 95 96 97 98 99 100 101 102 103 104 105 106 107 108 109 110 111 112 113 114 115 116 117 118 119 120 121 122 123 124 125 126 127 128 129 130 131 132 133 134 135 136 137 138 139 140 141 142 143 144 145 146 147 148 149 150 151 152 153 154 155 156 157 158 159 160 161 162 163 164 165 166 167
ဒီတစ်ခေါက်မှာ18ပင်ဖြစ်သွားပြီ18ပင်ပြီးကျိုးတင်ပထမခေါက်တော့15ပင်ပြီးကျိုးတင်ဒုတိယတစ်ခေါက်16ပင်ပြီးကျိုးတင်ခုတတိယခေါက်မှာ18ပင်ပြီးကျိုးတင်အဲ့တော့အပေါက်ကလေးရဒီမဲ့3ပေါင်မြောက်ထိရောက်သွားပြီကျိုးတင်ပြီးရင်2ပင်ဘူးထိုးမယ်ကျိုးတင်ပြီးရင်2ပင်ဘူးထိုးမယ်2ပင်ဘူးထိုးပြီးရင်လည်းကျိုးတင်မယ်ပြီးရင်အောက်ထိုး1ပင်ထိုးမယ်အဖျားဆုံးပင်ကိုကျိုးလေးပြန်တင်ပြီးတော့အပေါ်လို့ထိုးရမယ်အဆုံးသက်အပင်တိုင်းအပေါ်လို့ထိုးမှာနော်ဒါတတိယအခေါက်ကဲဒီဘက်မလှတဲ့ဘက်ခြံကိုရောက်လာပြီဒီကျစ်ဆန်မီနေရာလေးမှာအပေါ်လို့6ပင်ဒီလိန်တဲ့နေရာလေးမှာအပေါ်လို့6ပင်ထိုးရတာလွယ်လို့ကျန်တာအလုံးအောက်ထိုးမယ်တတိယအခေါက်ဗီဒီယိုလေးကြည့်ပြီးတဲ့အခါမှာစရုပ်ထအခေါက်ကိုနောက်ဗီဒီယိုလေးမှာဆက်ကြည့်ပေးဖို့တောင်းဆိုချင်ပါတယ်ရှင်။ကဲနောက်ဗီဒီယိုလေးမှာပြန်ဆုံကြရအောင်နော်။